ဩဇာတည်လိုသူများအတွက်မိမိစကားတည်စေလို့ရင်အယောင်းဝယ်လုပ်နေရသူတွေအတွက်မိမိစကားအောင်မြင်ဖို့ဆိုရင်အရင်ဆုံးဩဇာတည်ဖို့အရေးကြီးပါလေအဖွဲ့အစည်းတစ်ခုမှဖြစ်ဖြစ်မိသားစုမှဖြစ်ဖြစ်အလုပ်မှဖြစ်ဖြစ်မိမိကစူးစမ်းရတဲ့အရာမရောက်နေရာမရဘူးဆိုတဲ့အဖြစ်မျိုးတွေရှိပါတယ်ဒါဆိုရင်သိကြပါပြီဘေးတွေမမေးပါနဲ့မိမိမှာရှိသင့်ရှိထိုက်တဲ့ဟိတ်တက်တွေယောနေနေပြီဆိုတာသိတယ်မလဲရှေးလူကြီးတွေပြောတဲ့ဟိတ်ဟန်ကောင်းဖို့လိုတယ်ဆိုတဲ့စကားမျိုးကြားဖို့မှာပါဟိတ်ကောင်းမှဟန်ပန်မူရာကောင်းလိုက်မှာပါရှေးခေတ်ဆရာတွေကဟိတ်တက်အာနေနေရင်အဲ့ဒီနေသားသမီးကိုမင်းမြောက်တစား၅ပါးတဲ့ကဘင်းနေကန်ဆောင်တဲ့တန်လျက်ကိုအဆောင်ဖြစ်ဆောင်လိုက်ပါတယ်တန်လျက်ဆိုတဲ့အဆောင်ကိုဆောင်ရင်ဘာကျိုးလို့ရမလဲမိမိပြောစကားအောင်မဲ့ဩဇာအာဏာတည်မဲ့မိမိရဲ့စီးပွားပြိုင်ပွဲတွေဥညွတ်ကမဲ့ညှိုးမိန်နေတဲ့ကန်ဆာတာအကြောင်းတစ်ဖြစ်ဖြစ်နဲ့ပြန်တောက်ပါစေမယ်။ဖုံးကံမြင်မာလာစေမယ်။မိမိကိုသူတစ်ပါးကမကောင်းသောပရောကတက်ပညာလေးနဲ့ပြုစားလို့မရနိုင်ဘူး။ဈေးရောက်ဈေးဝယ်ပွင့်လန်းတူတက်မယ်။ကျွေးတင်ရင်ဘရင်ဆက်ဆိုတဲ့စကားအတိုင်းဒီအဆောင်ဆောင်ထားတာနဲ့အကျွေးပူတဲ့အမြန်ဆုံးဆက်လက်ပါမယ်။အချို့ကတန်လျက်ဆောင်ကိုကျုံးနဲ့သားနဲ့ပြုလုပ်စီရင်ပါလေ။တန်လျက်ဆောင်ကိုတရသားနဲ့အစီရင်ပါကပိုကောင်းပါလေ။တက်တူနန်တူသေးပဲယူဆိုတဲ့အတိုင်းတန်လျက်ဆိုတာတောက်ကြတဲ့ပုံတစ်ခုတရက်ကလည်းတောက်ကြတဲ့ပုံတစ်ခုပါဘုံတူတက်ဖြစ်ပါလေဒါကပညာရှင်တွေနဲ့ဖတ်ဖတ်သူတွေသိတဲ့ဝန်သေးဆိုတဲ့ပုံတစ်ခုနဲ့တောက်ကြနန်ဓမိတ်တွဲလေးကိုတင်ပြပေးတာပါတန်လျက်ဆောင်ကိုဘယ်နှစ်သားဘယ်နှစ်သမီးဆောင်ရမယ်လို့ကန့်သက်ချက်မရှိပါဘူးဘလို့လူမျိုးတွေနဲ့ပိုသင့်တော်မလဲဆိုတော့တိုက်အိမ်ချမ်းမြေကကြောက်တွင်းတဲ့ပစ္စည်းလောကရနာရောင်းဝယ်သူတွေလုပ်ငန်းတစ်ခုကိုဦးဆောင်နေသူတွေနဲ့ပူပြီးတင်တော့ပါလေဘလို့ဆောင်ရမလဲမိမိရဲ့ပတ်စံအိမ်ဒါမှမဟုတ်မိမိရဲ့နေအိမ်ဖះကြောင်းဆောင်မှာတော့လကောမိမိရဲ့ရတနာပစ္စည်းများပိန်းထားတော့နေရမိမိရဲ့ဈေးဆိုင်အန်စွဲဈေးစကားပြောစရာရှိပါမယ်မိမိအိတ်ကထမှာထည့်ရဖြစ်စေဆောင်ပြီးမှဈေးစကားပြောပါဈေးရောက်မှာအထင်ကရှောင်ဖို့ချက်တွေကတော့တန်လျက်အဆောင်ကိုလှေကားရင်အရာချင်ရင်လှေကားအောက်မပတ်တဲ့နေရမိနစ်တဲ့အိမ်တောက်တန်နာရေးအိမ်ဒီလိုနေရာလေးကိုယူမသွားရဘူးလို့ပြောချင်ပါတယ်ဗျာ။ကဲမိမိရဲ့ဩဇာတည်လိုသူတွေအတွက်တန်လျက်ဆောင်ဆိုတဲ့အဆောင်လေးကိုပြပြတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။